ိုတို့ဒီ group ပေါ့နော်ဒီ5ယောက် group ကအကိုတို့အခုဆိုလို့ရှင်ဒါ3နှစ်မြောက်လောက်တိုင်းလေဆိုတော့ပထမဆုံးတပွဲလုပ်တယ်နောက်တော့ဒုတိယတပွဲမှာမနှစ်ကပေါ့နော်မနှစ်ကဒီ Pan Pacific မှာပဲလုပ်ဖြစ်တယ်ဒီနှစ်ကိုလည်းတို့ကန်းနဲ့တဲ့အတွက်ကြောင့်အကိုတို့ပါဖြစ်တာပါအကိုတို့အယောင်တစ်ခုရွေးတာပေါ့နော်အစီအဝေးလုပ်ပြီးတော့မှဒီလိုအယောင်လေးတွေလုပ်မယ်ဆိုပြီးတော့အကိုတို့စိတ်ဖက်ဖက်အယောင်လေးပေါ့စိတ်တလူလူပြတလူလူအယောင်လေးတွေနဲ့အကိုတို့သုံးမယ်အားလုံးပေါ့နော်တိုင်ပြီးတော့အဲ့မှာမှအကိုတို့ကဒါဘယ်လိုပြောမလဲ wedding care သဘောမျိုးဆိုတော့အဲတို့သမီးဝတ်စုံမျိုးဆက်ဆံလေးတွေပဲအကိုတို့ကချုပ်မှာပါဘာလို့ဆိုတော့ဟိုအကိုတို့နည်းနည်းကရန်ကြီးထူးခြားဆန်းပြတာကြီးတွေကိုဘယ်လိုပြောမလဲပြမယ်အရွယ်လည်းမဟုတ်တော့ဘူးလေနောက်တစ်ခုကအကိုတို့ကဒီအကိုကိုရဲ့အလုပ်ကို promote လုပ်တဲ့အတွက်ကြောင့်အကိုတို့ကသတို့သမီးဝတ်စုံနဲ့ပတ်သက်တာတွေအကိုကလုပ်တယ်ဆိုတဲ့အတွက်ကြောင့်အကိုကသတို့သမီးဝတ်စုံဆန်တာတွေပဲပြပါပါတော့အကိုဒီဘွဲမှာတော့အကောင်းဆုံးဖြစ်အောင်ပြမယ်ဆိုတော့အကိုတို့အခုတော့ entire အတိုင်းချုပ်နေကြတာပေါ့နော်ဆိုတော့ဒီနေ့ကိုတော့အကိုခေါင်းနေပဲပြပြပါအလုံးတိုင်မြင်တဲ့အခါမှာအဲတယောက်ကိုတရောင်းတယောက်ကိုတရောင်းစီပေါ့လေအဲ့ဒီမှာ72စုံတယောက်ကို72စုံချုပ်ရပါမယ်ဆိုတော့အကူကတော့ဒီလိုအယောင်လေးတွေသူတို့သတ်မှတ်ထားတဲ့အယောင်မှမှအကူတို့ကနည်းနည်းလေးနူးရာနေဖြော့သွားပြီးတော့မှနောက်ဆုံးပိတ်မှာဖြူတဲ့ဘက်ကိုသွားမယ်ပေါ့လေအဲ့လိုလေးလုပ်ထားတယ်နောက်တစ်ခုကအကူတို့ကတော့ဒါဃာဝင်ချုပ်တယ်ဆိုတာအမြဲတမ်း inspire ယူနေရတာပေါ့ဒီများစီကဘာလို့လဲဆိုတော့အကူတို့ကမတော်ဘူးလေဒါအရှင်းဆုံးပြောပြတာကိုဘကဘလောက်ကြီးပဲဖန်တီးမှုဆိုရင်အားပဲကောင်းကောင်းအကိုတို့ကအဲနူးညံ့တဲ့အရာတာကိုအကိုကကြိုက်တာကိုနူးညံ့တဲ့ကြိလိုက်တာနဲ့နူးနူးညံ့ညံ့ဖြစ်မဲ့အရာမျိုးလေးတွေကြိုက်တယ်ဆိုတော့ကိုဘကတွေကအဲဖန်တီးမယ်ဆိုလို့ရှိရင်ကိုကနူးနူးညံ့ညံ့ကိုဖန်တီးမယ်ဆိုလို့ရှိရင်လည်းဘလို့ပဲဖန်တီးဖန်တီးဘာမှမကြည့်ဘူးဆိုပေမဲ့လည်းဒါတွေကသွားတူနေတာကိုယ်တို့ကတော့ပွဲတစ်ပွဲလုပ်တယ်ဆိုလို့ရှိရင်လေဒါကအဲကိုယ့်ရဲ့အလုပ်ကို promote ဖြစ်ချင်တယ်ကိုယ့်ရဲ့အလုပ်ကိုဘယ်လိုပြောမလဲအလုပ်တွေအများကြီးလုပ်ချင်တယ်နော်ဒီပွဲမှာအကုန်လုံးပြမယ်ပြလို့ရှိရင်ပရိသတ်တွေလာကြည့်ကြမယ်လာကြည့်ကြတဲ့အခါမှာတပည့်တွေလည်းရှိတယ်